တိုင်းပြည်ကိုဖျက်ဆီးတဲ့ကြံ့ခိုင်ရေးပါတီဘောနဲ့မျိုးချစ်ပါဆိုတဲ့လှုပ်ရှားကောင်တွေခင်ဗျားတို့တတ်သိရှင်တင်းဟက်နဲ့စကားပြောမလို့တင်းဟက်ကိုလာပြီးမှချိတ်လို့လေခင်ဗျားတို့တကယ်တတ်သိရှိတယ်ပြောရဲဆိုတော့တင်းဟက်နဲ့လာချိတ်လိုက်လို့မင်းတို့အမျိုးသားကြီးတမားတို့မပါတာတော့အဲပတ်စာ9000တထောင်ရမှာမင်းတို့စင်ပေါ်တဲ့ပြီးခွေးလို့ဥရက်လူတွေတကယ်တတိရှိလားတတိရှိကျွန်တော်လည်းလာပြောလိုက်တင်းခက်နဲ့လာပြောလိုက်အမျိုးသားကြီးဆိုတော့ဗာလဲမျိုးရှိဆိုတော့ဗာလဲကျွန်တော်ဆင်းပြမယ်နော်မင်းတို့ကောင်းနေစော်ယူတွေမင်းတို့ဗာပြောတယ်တိုင်းသားအနေနဲ့ PDF တွေတိုင်းမီဖြစ်တာလားအယူကြီးတိုင်းမီဖြစ်တာဟာလားအဲအောင်မင်းတို့အမှန်တကယ်တိုင်းမီဖြစ်နေတဲ့ထဲမှာအဓိကတရားခံကမင်းတို့ကြံ့ခိုင်ပါတီကွာနော်မင်းတို့ကြံ့ခိုင်ပါတီကစစ်တပ်အားကိုးနဲ့လူမိုက်လုပ်တယ်နိုင်ငံရေးပါတီဆိုပြီးမှနိုင်ငံရေးအကြောင်းနားမလည်ပဲနဲ့လူမိုက်ပါတီဖွဲ့တယ်။နော်လူမိုက်ပါတီဖွဲ့ပြီးမင်းတို့မဲဆုံးတော့စစ်တပ်အာကိုအာဏာသိမ်းခိုင်းတယ်။ပြီးတော့မင်းတို့ဖြူစိုးတီဖွဲ့တယ်။လူတကာကိုလိုက်တတ်တယ်။အချင်းရတော့တော်လှန်ရေးကမင်းတို့ပြန်မိမှဟောလို့ဖြစ်လာတဲ့အချိန်မှာမင်းတို့အသေးဆိုးနဲ့တေကြတယ်။အဲ့လိုပဲနော်မင်းတို့မှအုံနှောင်းညာမှမပြည့်တာကိုနော်ကိုသနတင်နဲ့ကောင်းကိုသနကင်ပြီးခါမှကောင်းဆောင်လို့အာတနအတုဒီကင်ပြီးခါမှာလူဘဝလို့ဝမင်းတို့အုံနှောင်းမှမပြေတယ်ကြက်မှမပြေတာစဉ်စဉ်ပြောမဆုံးကွာကြက်ခိုင်ရေးပါတီဝန်နေဆိုတာကတကယ်တမ်းပြောမဆုံးဒီဥမယူးကြောင်ပေါက်ကြောင်ဝငါစကားနွားရပေါက်ပန်း40កောင်နေနဲ့ဖွဲ့စည်းထားတဲ့အဖွဲ့ဒီတာကိုနော်အဲ့လိုအဖွဲ့စည်းနေဖွဲ့တယ်ချေဘလို့လို့အုံနှောင်းရှိမလဲနိုင်ငံရေးလည်းနားမလဲနော်ပြောတော့အမျိုးသားရေးတဲ့အမျိုးသားရေးဓမ္မတွေတဲ့ကိုလူမျိုးတလောက်တတ်ဖြတ်နေတာကိုတတ်ဖို့တတ်ဖို့တဲ့တိုက်တော်နေတဲ့အမျိုးသားကြီးတမားတွေစောက်ယူတယ်အမျိုးသားကြီးတဲ့အမျိုးသားကြီးမှနားမလဲပဲတဲ့ကိုအလူမျိုးအချင်းချင်းအမျိုးသားကြီးတလောက်တတ်ဖြတ်နေတာကိုဟိုဆက်ပြီးမှတတ်ဖြတ်ဖို့ပဲထောက်ခါနေတဲ့မင်းတို့အမျိုးသားကြီးတမားတွေဘာအမျိုးသားကြီးတမားတွေလဲငပိန်းနေစောက်ယူတယ်သူများလို့လက်ကျိုးတင်းတင်းမလုံစားချင်တော့မင်းတို့ဘီဖြစ်ဟွာပေါ့ပတ်စံလေး6000တောင်းယူပြီးမင်းတို့စစ်တပ်ထောက်ခံပြီးမင်းတို့တိုင်းပြည်ဖျက်နေတာဘာလဲအန်ယူကြီးတိုင်းပြည်ဖျက်တာတိုင်းရင်းသားတွေတိုင်းပြည်ဖျက်တာစောက်ယူတွေအမှန်တကယ်မင်းတို့တိုင်းပြည်ကိုဆင်းရအောင်တိုင်းပြည်ကိုဖျက်ဆီးနေတာနော်တိုင်းလူပြည်သားတွေအနာဂတ်ကိုဖျက်ဆီးနေတာစစ်တပ်နဲ့ကြံ့ခိုင်ပါတီပဲနော်စစ်တပ်နဲ့ကြံ့ခိုင်ပါတီကြံ့မှမပြည့်တာကိုမင်းတို့ဘယ်အုံနှောင်းရှိမလဲနော်အမျိုးသားရေးလုပ်ပြီးခါမှာအမျိုးသားရေးကြောင်းလည်းနားမလဲပဲလေမင်းတို့ဘယ်စောက်အုံနှောင်းရှိမလဲမင်းတို့ဘာအတွေ့အခုရှိမလဲအဲ့ဒါကြောင့်မင်းတို့ပြောရတာတခါတည်းခွေးကိုချီးကျွေးရတယ်လို့ပဲသိလားရှင်းလားမင်းတို့အမျိုးသားရေးသမားလို့ပြောနေတယ်လို့ပြောဆိုရတာခွေးကိုချီးကျွေးတယ်လို့ပဲပြီးတော့ဘာမင်းတို့ဟိုမင်းအွန်လိုင်းကိုတလောလူတာကုန်းကောင်းဆောင်ဟာသာသနာဖြစ်နေတဲ့ကောင်းဆောင်ကိုသာသနာပြုမင်းကြီးတဲ့စောက်ယူတယ်အမဗုဒ္ဓဘာသာမှာအမစစ်တပ်နဲ့ပေါင်းပြီးစစ်တပ်ကိုဟိုထောက်ခံမှာလို့ဆိုရဲဟိုကရုံးနေနော်ကရုံးသုံးရတဲ့အကြောင်းရင်းလည်းနားမလည်ဘူးမြတ်စွာဘုရားရဲ့သင်္ကန်းခြုံရခြင်းရဲ့အကြောင်းရင်းလည်းနားမလည်ဘူးမြတ်စွာဘုရားကသင်္ကန်းကိုခြုံတယ်ဆိုတော့ဘလို့အသိပဲနဲ့ခြုံတယ်ဆိုတော့မသိကြဘူးမြတ်စွာဘုရားကသူ့စပင်ကိုဘာကြောင့်ဒီလိုရိုက်တယ်နော်ဒီဘုရားရဲ့သူကဘုရားဖြစ်တယ်သူကဒီစပင်ဟာဟောလူကြီးရမှာမလို့အဖူဘာကြောင့်ဒီကတုံးတုံးရလဲဆိုတော့အတိပဲလဲနားမလဲပဲနဲ့ဟမ်ကတုံးတုံးပဲသင်္ကန်းခြုံပြီးတောင်းစားတယ်အမျိုးဘာသာသာသနာစောင့်တာနဲ့အမျိုးဘာသာသာသနာဖြစ်တာတဲ့မင်းတို့ပဲနော်ဗုဒ္ဓဘာသာကွယ်ပြောက်အောင်လုပ်တာလေမင်းတို့ပဲပြီးတခြားဘာသာလိုက်လွှဲချတယ်ကိုယ့်ဟာကိုခွေးလို့ဦးကိုယ့်ဟာကိုအကြိုက်ခံမှာကြောက်မင်းတို့အမျိုးသားရေးသမားတွေနဲ့အမျိုးဘာသာသာသနာစောင့်မှာဆိုတော့လက်ချီပဲရမယ်နော်လက်ချီပဲရမယ်ဒီမှာကြည်စမ်းကျွန်တော်မွေးတဲ့ခွေးတော်မှာတို့လိမ်ပါတယ်တခါတခွန်းပြောနားလဲတယ်မင်းတို့အမျိုးသားရေးသမားဆိုတဲ့ကောင်ကြီးဘလောက်ပြောကိုနားမှမလဲကြတာကိုရှင်းနေနော်မင်းတို့အမျိုးသားရေးသမားဆိုတဲ့ကောင်ကြီးအမျိုးဘာသာသာသနာစောင့်မှာဆိုတဲ့ကောင်ကြီးမင်းတို့တကယ်ပြောရလို့ရှိရင်သိင်းဟန်းနဲ့လာချိတ်လိုက်လေသိင်းဟန်းနဲ့လာချိတ်ပြီးပြောလိုက်မင်းတို့ကြုံမျိုးမင်းတို့ကြိုးစိုးဦးတော့ဟမ်တရင်သမားဆိုပြီးခါမဟောဟိုတဖက်ထဲနေမိတော့တဲ့အဖွဲကြီးကိုတက်ခဲ့လေမင်းတို့ဘောက
ဆိုဖို့ဟင်းလာဟိုတရောင်းစားတွေဟိုကျုပ်ချမ်းမပြီးယူကြောင်ကြောင်ကောင်တွေတက်ခဲ့ကြလေမင်းတို့ငါတို့ပြောမလဲဆွေးနွေးမလဲစောက်တရောင်းစားတွေပြီးဖြက်ကောင်တွေအမှန်တကယ်တိုင်းပြည်ကိုမင်းတို့ကြောက်ထက်ကန်ချနေတာနော်အမျိုးသားရေးတမားရောင်ရောင်တရောင်းစားရောင်ရောင်ခွေးရောင်ရောင်နှွားရောင်ရောင်နဲ့အဖွဲ့နဲ့တီးကြန့်ခိုင်ပါတယ်ပဲတိုင်းပြည်ဖြက်နေတာ ကိုယ့်လူမျိုးကိုတတ်ဖြတ်နေပြီးမှအမျိုးသားရေးတမားအမျိုးသားရေးတမားတွေစောက်ယူတယ်အမျိုးသားရေးလုပ်တယ်လို့တယ်အမျိုးသားရေးလုပ်အမျိုးသားရေးတမားတွေကကိုယ့်လူမျိုးတတ်တာကိုအားပေးမလားဘာလဲအမျိုးသားရေးဆိုတဲ့အသိပ္ပယ်နားမလဲပဲမင်းတို့ကောင်တွေဘာစေးစေးပြောကကြံ့ခိုင်ပါတီ